မြန်မာနိုင်ငံမှာအထွေထွေကုန်စည်နှုန်းနှင့်အရှိန်ဟုန်နှင့်မြင့်တက်နေစေမှာဒီအခြေအနေကိုထိန်းချုပ်ဖို့အတွက်မကွေးတိုင်းကမြို့သင်မြို့မင်းဘူးမြို့ဆက်လင်းမြို့နဲ့စင်ဖြူကျွန်းမြို့မှစီတွေမှာအသားငါးတွေကိုတတ်မှတ်စည်နှုန်းတိုင်းရောင်းချဖို့စီပင်ကနေဆောင်ရွက်နေတယ်ဆိုပြီးစစ်ကောင်စီပြန်ကြားရေးဝန်ကြီးဌာနကအကြေညာထားပါတယ်ဇွန်လပထမပတ်အတွင်းမှာဝက်သားတပိတ်သားကို 12,000 ကျပ်အမဲသားတပိတ်သားကို 13,000 ကျပ်စိတ်သားတပိတ်သားကို 16,000 ကျပ်နဲ့ရောင်းချရမယ်ဆိုပြီးမြို့နယ်အလိုက်စီပင်သားရာရေးကော်မတီကဈေးတွေတွေကိုဖိအားပေးနေတာပါ။တတ်မှတ်ဈေးတိုင်းမရောင်းရင်တိုက်ကြားနိုင်တယ်လို့အဲ့ဒီမြို့တွေရဲ့စီပင်သားရာရေးအဖွဲ့တွေကကြေညာထားပါတယ်။မင်းဘူးမြို့မှာအသားဈေးနှုန်းတွေကိုတတ်မှတ်ဈေးနဲ့ရောင်းချဖို့အတွက်စီပင်သားရာရေးအဖွဲ့ကလှည့်လည်ကြေညာခဲ့ပြီမယ်။ဈေးကြမသွားပဲမှောင်ခိုဈေးကွက်ဖြစ်လာတယ်လို့မြို့ကန်တူက RFA ကိုပြောပါတယ်။ကျတာတပိတ်တာကိုဘလောက်ရောင်းမယ်ဝတာတပိတ်တာကိုဘလောက်ရောင်းမယ်အဲ့လိုမျိုးပေါ်ရေပေါ့နော်။အော်လိုက်တဲ့အချိန်မှာတော့ပြီးပြီပါတော့စသွားတာမျိုးတော့မရှိဘူးဗျာ။ဈေးဟန်ရောင်းလာရင်လည်းဒါကမျိုးကြီးဒီလိုဒီပေါ်လာတာမျိုးကြီးညမဈေးကြီးရမှာမဟုတ်ဘူးခင်ဗျ။အဲ့ဒီမှာတောင်းတာကရောင်းလာမျိုးပေါ့နော်။အဲ့လိုမျိုးဖြစ်လာတယ်။အရာဝတီတိုင်းပသိမ်မြို့မှာလည်းစီပင်သားရာရေးကော်မတီကအသားနဲ့ငါးဈေးနှုန်းတွေကိုတတ်မှတ်ထားတဲ့အတိုင်းရောင်းချဖို့ဇွန်လအတွင်းမှာကြေညာခဲ့ပြီမယ်။ဈေးနှုန်းကျမသွားပဲကုန်စည်တွေရှားပါပြီးဈေးတက်သွားတယ်လို့လုံခြုံရေးရအမြင်ဖော်လို့တဲ့မြို့ကန်တူကပြောပါတယ်။အထွေထွေကုန်ဈေးနှုန်းတွေမြင့်တက်နေတာကြောင့်အသားငါးဈေးနှုန်းတစ်ခုတည်းဈေးချရုံနဲ့တော့နေတတူဝါအသုံးစိတ်တွေရော့ကျသွားမှာမဟုတ်ဘူးလို့ရန်ကုန်မြို့တွင်းမှာအသားငါးရောင်းနေတဲ့ဈေးတဲ့တူကပြောပါတယ်။သူတို့ချပြီးမှအဝအဝလူရကြာမှာလေသူတို့ကဘဝမလုံလို့အဝလူရဘလို့ဝဖြစ်မှာသူတို့ရောင်းပေးမလားဝတ်သားလို့အမဲသားလို့သူတို့အဲ့ဈေးရချပေးမှာချပေးရောင်းရလေမချပေးရဘလို့ရောင်းရမှာလေရန်ကုန်မြို့ကစီးပွားရေးလုပ်ငန်းရှင်တို့ကတော့အထွေထွေကုန်စည်နှုန်းတွေကြီးမြင့်နေတာဟာနိုင်ငံရေးမတည်ငြိမ်တာနဲ့ထုတ်ကုန်မရှိတဲ့ပြဿနာကြောင့်ဖြစ်ပြီးဖိအားပေးတဲ့နီလန်ကိုတုံးပြီးအရေးယူုံနဲ့တော့ကုန်စည်နှုန်းမကျနိုင်ဘူးလို့သုံးသပ်ပါတယ်တိုင်းပြည်တည်ငြိမ်စီးပွားရေးတည်ငြိမ်ကငွေဈေးရတော့လို့ဆင်းသွားမယ်ကုန်စည်နှုန်းကညှိနှိုင်းမယ်ဒါပဲဒီလိုဖြစ်နေတဲ့ဟိုကတော့အကုန်လုံးတတော်မှမကြောက်ဘူး။သူတို့ဒီလိုမျိုးအာကိုလူဖန်ဒီလူဖန်လဲသူဖန်တော့တခြားလူကမရောက်တော့ဘူးလား။လူရောက်တရားဖန်တော့နောက်ထပ်လွတ်မဲ့လူတွေကမရောက်တော့ရောက်မှာပဲ။ရောက်ရင်ဘာဖြစ်မှာသူတို့လည်းဝယ်လာတဲ့ဈေးနဲ့မရောက်နိုင်အမျက်တင်ပြီးရောက်မှာပဲ။အကုန်လုံးကသူတို့ဘယ်လိုဖန်မယ်ထိတ်ချုပ်လို့မရောက်။ RFA ကနေပြုစုထားတဲ့စီးနွေရ2023ခုနှစ်ဖေဖော်ဝါရီလမှာစောင်းစီတပိတ်သားကို 9,500 ကျပ်ထိရှိခဲ့ရာကနေအခုနှစ်ဇွန်လ18ရက်နေ့မှာတော့တပိတ်သားကို 12,000 ကျပ်ထိမြင့်တက်လာခဲ့ပါတယ်။2023ခုနှစ်ဇန်နဝါရီလမှာကြားပြန်တပီကို 2,800 ကျပ်နဲ့ဆင်းသွယ်တပီကို 2,400 ကျပ်ရှိခဲ့ရာကနေအခုနှစ်ဇွန်လ18ရက်နေ့မှာတော့ကြားပြန်တပီကို 6,400 ကျပ်နဲ့ဆင်းသွယ်တပီကို 4,600 ကျပ်ထိမြင့်တက်လာခဲ့တာဖြစ်ပါတယ်ခင်ဗျာ။